installation art net performance art pantimuria sitsua letter net u thein sein letter ma amya apya thot paw kae ba da ba mai aku nau pai ma raw ponzan ne u dijet rue taung la ja da lo a chin lo che che pyan pyan lou ja da ma twet ya raw ba u ba chang le ai da ga lo shi da u ya u thein sein letter tu ma u thein sein le u thein letter tu ma lou de so da u thein sein so ga mo sitsua o dai kai dai kai dai kai ke ဘာခေါ်လဲဆိုနိုင်ငံရေးနဲ့ပတ်သက်လို့ကဒီဝါရစစ်ဝါရစစ်ဝါရီဥစ္စာတွေကိုတိုက်ခိုက်တာပါဒီအခုဒေါ်စုလက်ထက်ကြတော့ကျွန်တော်အခုဒီမိုကရေစီဥစ္စာကိုကြီးဝဲနေတယ်နိုင်ငံရေးမှာကိုရောနေတာဒီနိုင်ငံရေးဒီအစိုးရလက်ထက်မှာကောင်းအောင်မှာဘာတဲ့ပူကောင်းမလားဘာညာဆိုစောင့်ကြည့်နေကြတယ် 2010 နောက်ပိုင်းမှာတော်တော်ပြောင်းသွားပြီလို့ပဲအကုန်လုံးကထင်ကြပြီးတော့အဲ့လိုမျိုးဒီကျွန်တော်တို့အကုန်လုံးဒီပွဲတော်တွေလုပ်တဲ့ဟာအပြင်ကဖန်တီးနေလျှောက်ပြီးပဲလုပ်ကြရပဲလိုကယ်ဖန်တီးကလည်းမအားမရှိဘူးအဲ့လိုမျိုးအဓိကဥရောပပေါ့နော်အဲ့ဒီကလည်းသူတို့ policy ကလည်းသူတို့ချိန်မှာဒီမြန်မာပြည်ကတော့ဒီဟာပေါ့နော်ဟိုဒီမိုကရက်နေရှင်ဖြစ်သွားပြီဆိုပြီးတော့အဲ့လိုမျိုးဟာဆိုတော့သူတို့ကဖ
ပညာရှင်တွေကိုထောက်ပံ့လေ့ရှိတယ်အနုပညာဖွဲ့စည်းတစ်ခုကအနုပညာကိုပေးမဲ့ဖန်ဒင်းကိုဒေဗလော့ပ်မန့်ဘက်ကိုလုံးဝပေးလိုက်တယ်အနုပညာဖန်ဒင်းကိုဖြတ်လိုက်တယ်သူတို့နဲ့စကားပြောကြည့်တော့ဘာပြောတလဲဆိုတော့အနုပညာရှင်တွေကိုဒီစစ်ဆိုရလက်အောက်မှာထောက်ပံ့ခဲ့တာအနုပညာနဲ့ဒီအတွေးခေါ် change ဖြစ်ဖို့နိုင်ငံရေးပြောင်းလဲဖို့လူမျိုးပြောင်းလဲဖို့သူတို့ကြီးမန်းရည်ရွယ်ပြီးတော့မှထောက်ပံ့တယ်ဒါပေမဲ့ထင်သားမဖြစ်ခဲ့ဘူးတဲ့ performance အကနေပြီးတော့မှဘယ်လိုအနုပညာပုံစံရတစ်ခုကိုပြောင်းဖို့တွန်းနေရလဲဒါမှမဟုတ်ဘာဖြစ်လို့ performance အကမြုပ်နေရလဲပြန်စဉ်းစားငွေကြေးမရှိလို့လားစီဇန်နဲ့တူရမရှိလို့လားပြောစရာအကြောင်းအရာတွေမရှိတော့လို့လား